mingla ba kamya audio short stories in burmese tan twa witthu lo ma chou so ba de tan twa witthu re ko chai nit tat de so yin a the twat dai a lwe de ku ti nai aw chnaw ya youtube channel ko subscribe lout da ba ja ba aw kamya chnaw ga raw a season tin set tu h ba เสียมิ้นตู่วันบาดาเปียนสู่ရှင်းလင်းဖွဲ့ဆိုထားတယ်ဟိုက်ကူကပြမြည်เสียအပိုင်းနှစ်ကိုတင်ဆက်ပေးလိုက်ပါတယ်နားဆင်ကြပါအောင်ခင်ဗျာရှိရာဇူမီယာယခနုမကရှိနယုကိနောအေဒာမိသွေးကအဖြူ တခါတုန်းကဖြစ်ပါမူနှင်းဖုံးတက်ကိုင်းပြူဒါဒတ်တုံမောဂျပန်ပြည်တွင်အဖြူရောင်မိသွေးရှိသည်လက်ဖက်ရည်ဝဲကျင်းပါသောအခါများတွင်ရင်းနှွေးကြိုရန်အလှပတုံးကြသည်ရင်းမိသွေးကအဖြူကိုမြင်သောအခါစာဆိုဒါဒတ်တုံမောဤမျက်စိရှိတွင်ရုတ်တရက်ပေါ်လာသည်မှာကဆောင်းဥရုအခါနှင်းငယ်တို့ဖုံးအုပ်နေ၍ ဖြူဖွေးနေသောတက်ကိုင်းဖြစ်သည်။ဤတက်ကိုင်းကိုဖောက်ရစ်ဖြစ်လာသောမိသွေးဖြူတက်ကိုင်းနှင့်မိသွေးတို့သည်ဤအဖြူရောင်ဂျာကန်ပစ္စည်းဖြင့်ဆက်သွယ်မှုရှိသည်ကိုဟိုက်ကူကပြားဤသဘာဝနှင့်အညီစာဆိုကစီကုံးလိုက်ခြင်းဖြစ်သည်။ယာနုရှိတနီဟာနာနိုချီယိုနိုမူ ခနောကိုခနာစင်းသောမြအောင်မှာမိခင်နိုဂျိုဆိုနေရှာတမင်ကလေးပါခင်ကတ်စု1606ဤကပြားရေးသူခင်ကတ်စုသည်1689ခုအသက် 83 နှစ်တွင်တိုကျိုမြို့၌အနေဆရောက်သောသမားတော်တအူးဖြစ်သည်သူသည်စကလုံးများကိုမျက်လှဲပြကကစားတတ်သည်ဟုထင်ရှားသည်မြားလက်နက်ပုံများဖြင့်ပန်းရိုက်ထားသောကီမိုနိုအင်ဂျီကိုဝတ်ထားသည့်တားသည်မိခင်ပြောသည်တမင်မွေးရောင်ထဲကိုဝတ်ထားသည့်တားငင်အားနိုဂျိုတိုက်ကျွေးနေသည်အီမြင့်ဝင်းကိုပင်မြားအောင်၌မကြောက်နိုင်မယွံ့နိုင်ပဲ မိမိဤစာလောင်မုတ်တိတ်ခြင်းကိုဖြစ်ပြောင်းရန်တမင်ငယ်သည်မိခင်နိုဂျိုကိုစုနေတရာရန်တားငယ်ဤစာလောင်မုတ်တိတ်ခြင်းကိုဖြစ်ပြောင်းရမည်ဖြစ်၍မြားကိုပင်မကြောက်နိုင်ပဲမိခင်ကစွန့်စားနေတရာရန်ဖြစ်အောင်ဖွဲ့ဆိုလိုက်ခြင်းဖြစ်သည်သို့တော်လည်းစာဆိုဤရှင်သောညံတနာတတ်သောစိတ်အလှကိုမြင်တတ်သောသဘောတို့မှာထင်ရှားပေါ်လွင်လျက်ရှိပါသည် နာဂါမုတ္တေဟာနာနီမိုတ္တရှိကုဘိနောဟောနေချယ်ရီပန်လာတို့ငေးမောမျောဆိုင်ကြည်နေလို့ဂိုယိုးညောင်းနေပြုဆိုရင်1689 사조소인디두로럭가린키사니디어쩌어머알라아빠가비아와라고떠란가가비아마산가르메드위아욕수어지단디고뿌에소도가비아와라아뜨고또뚜인리에가인띠타도강상도우피디제판가비아무예마야쿠미마비아무게도우위사자마호바빵공예사이지니로고요나레후피바디 မြမပြန်ရရင်ဝနစက်ခွန်နှလုံးစေအောင်စကားပုံများကိုထည့်ရသဖြင့်စိုးအင်ဤကပြာဝါရကိုချိုးဖြတ်နေတကယ်လို့ရှိပါသည်ယုကီအိုရေယာမုခါရှိနိခိုင်ရုကာဆာနာဟိုနေနင်းချောင်းစုပ်ပြရာ
ရှေးမူဇာတိပြန်ပေါ်လာထီးအောင်ရိုးစုပါရှိုးဤတကရမတိစာဆိုရှိုးဤသည်နင်းပွင့်နင်းကများဤဒဏ်ရာဒဏ်ချက်ကိုမခံနိုင်၍စက်ကူထီးရွက်ဆုပ်ပြတ်ကြွေးကြသောကြောင့်ထီးခိုင်ထီးအောင်ရိုးစုမြကျန်သည်ကိုမြင်၍ဤကဗျာကိုဖွဲ့ဆိုသည်စင်ရသာတထေးဖြစ်သူသည်တခုခုသောပယောကားကြောင့်တထေးအဖြစ်မှရှင်းကြရသောအခါစင်ရသာပြန်ဖြစ်ရသည်ကိုမြင်၍များဤကဗျာကိုတင်စားရေးလေသလားစဉ်းစားစရာဖြစ်သည်ဤလောကထံတရားမျိုးကလောကတွင်အလွန်ထင်ရှားပါသည်ဖုကီယောစေတစကီနနာရီကယ်ရီဤမောနောဆီယောလေပြင်းတိုက်စုရာလာဝင်းပုံကြီးဖြစ်လို့လားပိန်ရွက်နှင်းပေါက်ပါရှိုးဤရှိုးဤနောက်ကဗျာတဘုံပိန်ရွက်ပေါ်တွင်အဆက်အပေါက်များဖြစ်၍တည်နေသောနှင်းဆက်နှင်းပေါက်များတွင်လာရောင်သည်တလက်လက်ဟက်ခါတောက်ပါနေသည်ထိုခိုက်လေပြင်းတိုက်၍ပိန်ရွက်လှုပ်သောအခါနှင်းဆက်နှင်းပေါက်များသည်လှုပ်ရှားရွှေ့ပြောင်းကပင်ရွက်အလေကခွက်ထွဲတွင်စူပောင်းမိကြသည်ထိုအခါကွဲကွဲတောက်ပခဲ့သောလာရောင်များသည်စူပောင်းလာသောနှင်းရည်ခွက်တွင်လာမင်းပုံကြီးဖြစ်ပေါ်လာသည်ဤချင်းရာကိုသတိပြုမိ၍ရှိုးဤသည်ဤကဗျာကိုရေးသည်ကွဲကွဲပြားပြားဖြစ်နေသောအင်အားကိုစူယုံမိသောအခါအင်အားကြီးတစ်ခုဖြစ်ပေါ်နိုင်သည်ဟုတင်ကြားပေးနေသည့်အောင်ဖြစ်သည်အဘရှိရာကေမူရီနောကေဇူရယူဘေခနာချင်းတိုင်လုံးများမှာမိโกရွှေဖြင်းခံရပါနေဝင်ဖြိုးပြခာတာဆုနေနော်ရေ1862တွင်ကွယ်လွန်တစ်တုံးကိုတစည်းဖြင့်ရွှေသောအခါပြင်းသောအခါတဖြည်းဖြည်းပိန်ကြုံသေးငယ်သွားသည်ဤချင်းရာကိုစာစုတဆုနေတော်လေးသတိပြုမိပုံရသည်သူသည်လည်းနွေရသည်နေဝင်ဖြိုးပြအချိန်တောချုံတို့မှချင်းများအုပ်လိုက်အုပ်လိုက်ပြန်သွားသည်ကိုမြင်သည်ချင်းတို့ကြီးသည်တကောင်နဲ့တကောင်ပတ်ချလဲလှဲ့၍ဝိုင်းကြီးပပတ်ပြန်နေရာတွင်တစ်တုံးကြီးတိုင်လုံးကြီးတရံဖြစ်ပေါ်လာသည်ဤချင်းတက်ကြီးကိုဖြိုးရန်လူတို့ကမိကိုထဲ့သည်မိโกသည်လေတွင်လွင့်တက်၍ချင်းတိုင်လုံးနှင့်ထိတွေ့သောအခါချင်းတိုင်လုံးသည်ပား၍ပား၍ပိန်ကြုံသွားသည်ဤသည်ပင်တဆုနေနိုရီအတွက်နမိတ်ပုံဖြစ်လာသည်လူတို့၏ညံ့နေချိန်နေဝင်ဖြိုးပြဖြစ်သောအုံမေမဆန်းအရွယ်တွင်ဇရာတရားဗျာဒိတ်တရားများကဖြည့်စီ၍ယိုယွင်းပျက်စီးသည်ကိုတွေးခေါ်နိုင်ပါသည်小枯らしの果てはありけり海の音三里間にごん臭れびやくなおそんぴんれたんおんおんごんすい1650-1922ဤကဗျာဤဂျပန်မူရင်းကိုကျွန်တော်နားလိုက်သမျှတစ်လုံးချင်းပြန်လျင်လေအေးဤအကျဉ်းဆုံးသည်ဖြစ်ခဲ့ပြီတကားပင်လယ်ဤအတန်ဟုဖြစ်ပါသည်မြမပြည့်စုံချက်တွင်အစာများပါရှိနေသည်ကိုသတိပြုရန်ရှိပါသည်စာဇိုကွန်စုဤသည်ဤကဗျာဖြင့်နာမည်ထွက်လာသည်ဟုဆိုပါသည်ဤကဗျာသည်နောင်လာလက်တန်သောဘာရှိုးဤကဗျာဝါဒဂိုင်းကိုကင်းထောက်တကယ်သူပင်ဖြစ်ကြောင်းစာပေသမိုင်းဆရာတို့ကမှတ်ချက်ချပါသည်ဆူဇူကာဇေယာကိုကိုနီမီချီတေမတ်ဆူနောကွေလေပြင်းညင်းတကာမ
โมลงปะเลปี้เซียนตัวเทนชูอะตันเมียโอเนตัสุระ1668ถึง1938โอเนตัสุระหูยะละกาคามิจิมะอุเอจิมะโอเนตัสุระหูยะละกาอมีตวินโนซามูไรตุยะกองซาโซอิกะบยาဖြစ် ดี โอเนตัสุราอิกะบยาวาระมาญี่ปุ่นบาดาတွင်มักโกโตဖြစ်ပါသည်မြန်မာလိုအဖြစ်အစ်အဖြစ်မှန်ဟုပြန်နိုင်မည်ထင်ပါသည်သဘောမှာโอเนตัสุราသည်กะบยาဖွဲ့ရာတွင်လင်းကားတစ်စားများမလို့အဖြစ်ကိုအဖြစ်တိုင်းအတွေ့ကိုအတွေ့တိုင်းစကားရိုးရိုးဖြင့်မသွဲမဝိုက်ရေးခြင်းသည်သာกะบยาဖြစ်သည်ဟုယုံကြည်သည်မာကိုโตနိုဟိုကာနီဟိုက်ခိုင်နာရှိ အဖြစ်မှန်ဤအပြင်ပါတွင်ကဗျာမရှိဟုဆိုလိုပါသည်အထက်ပါကဗျာသည်ဤကဗျာဝါဒအတိုင်းဖြစ်သည်လေးပြင်းလေးညင်းစော်သွေးလာသည်ဖြင့်ထင်းရှူတော်တွင်ထင်းရှူခဲ့ဤအတန်များတသာရေရာပေါ်လာသည်ဟုဆိုထားတော်လဲတကယ်မှမူငြိမ်းချမ်းမှုရှိသည်ဖြင့်လောကကြီးရွှေမျိုးသည်ကိုဖွဲ့ဆိုထားသည်ဟုယူဆနိုင်သည်အိုနီတာဆူရာကဆိုပြန်ပါသေးသည် မာကိုတိုခေါ်အဖြစ်မှန်သည်မိခင်၏ရင်ခွင်နှင့်နိုးကြိုတောက်တုံးရင်ပန်းပွင့်ကိုပြုံးကြည့်ကလာမင်းကိုလက်ညှိုးထိုးပြသောကလေးငယ်နှင့်တူသည်ဟုဆိုပြန်ပါသေးသည်ကဗျာဆရာတို့သည်ကလေးငယ်၏မျက်စိဖြင့်တဘာဝကိုကြည့်ရမည်ဟုတိုက်တွန်းကစာပေတက်ခြင်းသည်လက်ပြမှုအစိုးတရားဖြစ်သည်ဟုရွေးလဲဖြစ်ပေလေသည်သူ၏ကဗျာအချို့ကိုဆက်လက်လေ့လာကြည့်ပါဦး ท่านีมีสุราอิชิโมอุตตายุมุยามาซากุระเจ้าจ้าสั่นยิเมะเจ้าเคเมียแลเตสุจะตองเชรีปั้นหลาโอเนตัสุราเจ้าจ้าสั่นยิเยสีอหงจอง ซานนุยชิจอกตงจอกแคเมียยวยชาตู้เวกาอะตันมีดีโกเชรีปั้นเมียหล่าปาติเนดอจองจอกแคเมียเป็นเตโซจาดีหุโซทาบงยาดีอภิเสอภิเมนวาระเนมะสะหัตตะเกโตชีเปียนมาดีญัปโพริโตอะคีโนสุรานารุปูจีโนยามา မိုးမောက်ထိုးဖောက်ခြင်းဆောင်းရာသီကောင်းကင်တွင်ဖူကြီးငွေတောင်မင်းအိုနီတာဆိုရာဖူကြီးတောင်ထွက်သည်ဂျပန်ပြည်တွင်ကြော်စောသောအင်္ကာတရက်ဖြစ်တော်လဲနွေရာသီတွင်မြူကြောင့်မြင်ရဖို့မလွယ်ဆောင်းရာသီတွင်နှင်းကြောင့်မြင်ရဖို့မလွယ်သို့တော်မြူနှင်းများကင်းစင်သောနွေနှောင်းဆောင်းရာသီကြားတွင်က ဖူကြီးတောင်ထုတ်ကိုနှင်းပြူပွပွနှင့်တင်းတင်းချာချာမြင်နိုင်သည်မဲဝါယောကုနီဟာနာဝါတတ်တဲနီဟာရုနိုဟာနာမျက်စိအလျားလိုက်နှာခေါင်းငါတော်ထအောက်ဆိုင်ပန်းကနှွေဦးနိုင်အိုနီတာဆူရာ မျက်စိအတန်းလိုက်တန်းနေသည်မှာတဘာဝနှာခေါင်းထအောက်ဆိုင်နေသည်မှာတဘာဝနှွေဦးခါပန်းမြပွင့်ကြသည်မှာတဘာဝဤဟိုက်ကူသည်ကဗျာဟုတ်ခြင်းဟုတ်ပေမည်သို့တော်လည်းမျက်စိပင်ဖြစ်ဖြစ်နှာခေါင်းပင်ဖြစ်ဖြစ်ပန်းပင်ဖြစ်ဖြစ်အခြေခံအားဖြင့်တဘာဝတရားဤဩဇာကိုခံနေရသည်မှာအတူတူပင်ဖြစ်သည်ဟုဆိုရရောက်ကြောင်းပညာရှင်များကမှတ်ချက်ချပါသည် ちょうずいのつてところなし虫の声ちょうゆいそんぼやねやしゃゆいもとえばぽうまみだんだおねたそら
Japan Piyuin Ye Cho Di Ma Si Bai Ne Re Ye Nui Thay Yue Lu Ga Ye Nui Re Sing A Cho Di Cho Bi Li Yen Cho Ye Go To Ya Ruin Tung Bi Ya Di Yaku Onit Ta Su Ra Ye Cho Bi Bi Nya U Mao Yi Ruin Cho Ye So Yan En Bi Nur Thwa La Di Do Do Le Chan Na Ruin Na Ngong Pa Ye Kaung Sa Di Mya Cha Po Mya O Mi Ne Di Go Cha Ya Di Tu Cho Ye Go Tung Lai Li Yen Poma Odan Yadwamigo Sodi Japan Lumuroga Poma Odango Neta Jadi Tame Laiwe Natang Jadi Tojang Oneta Surama Choyego Sumbu Petana Diane Yensai Niadi Yami no Yoga Mimi ni Suki no Yo Hototogisu Maungdonya Pinya Narin Lata Nyaraga O O O Ja Onita Sura Maumai Donya Pido Nyale O O Jai Dayado Tango Jaya de Pin Lata Donya Hu Timmy Jong Yida Tajin Pibadi Japano di La Ayadago Nyasi Pin Lagong Nakong Pin Lagong Sha Pin Lagong ကိုပြင့်၎င်းအပြေဝခံစားတတ်ကြသည်ပိုးမွားမြည်တံကိုသဘောကျသည့်နေသူအော်အော်တွန်တံကိုလည်းနှစ်သက်သည်တဘာဝကိုလိလုမရှုတတ်သောအကျင့်ပါပဲအာဟုမုကီယာဟိဘာရီယာကာရုအရေစကာရု Kaupin sain lele Bilong kongin bian taye Homa sin biange Onita sura Sain lano kaupin no ojama Bilong ngati mobo do bian ta toagedi Tonao mobo ma kaupin no ojado Sin biangedi Sadi yeyua chamyoya Suela mu shibongo dio potabong yadi Diniyama haiku gabya abai niko kana yana abame kamiya. Di gabya reya nipaon tong liya lao yang u shi jani ya pita adwa. Miyazu le jai jima jai pa le me. Dikelo abai tong u sanha thongin diya soye. Komat ma matcha yi dobi baong kamiya.